ကချင်ပြည်နယ်မှာပထမအကြိမ်ကျောင်းမြတ်ရယနာအယောင်ပြပွဲကိုမြကြီးနာမျိုးစီတာဘူးရက်ွက်ဆက်မှုဆောင်ကျောင်းမြတ်ရယနာအချော်တဲရောင်းဝယ်ရေးစင်တာမှာဒီကနေ့ကျင်းပခဲ့ပါတယ်ဒီကျောင်းမြတ်ပြပွဲကိုမတ်လ26ရက်မှ30ရက်နေ့အထိပြုလုပ်သွားမယ်လို့ကချင်ပြည်နယ်ကျောင်းမြတ်ရယနာလုပ်ငန်းရှင်များအသင်းမှသိရပါတယ်အဆိုပါကျောင်းမြတ်ရယနာအယောင်ပြပွဲကိုကချင်ပြည်နယ်အစိုးရအဖွဲ့ဝန်ကြီးချုပ်နဲ့ဝန်ကြီးများတည်ရန်စတာနဲ့တဘောပဝန်ချိန်ထိန်းသိမ်းရေးဝန်ကြီးဌာနကျောင်းမြတ်ရယနာရောင်းဝယ်ရေးလုပ်ငန်းရဲ့လမ်းညွှန်မှုနဲ့ကျောင်းမြတ်ရယနာလုပ်ငန်းရှင်များအသင်းချုပ်ရဲ့ပံ့ပိုးကူညီမှုတို့နဲ့ကချင်ပြည်နယ်ကျောင်းမြတ်ရယနာလုပ်ငန်းရှင်များအသင်းမြကြီးနာမှာဦးစီးကျင်းပခဲ့တာဖြစ်ပါတယ်အဆိုပါပြပွဲမှာဖားကမ်းမှတရားဝင်တည်ဆောင်လာတဲ့ကျောင်းမြတ်များကိုပြသနေတာဖြစ်ပြီးနိုင်ငံခြားသားများအနေနဲ့ကျောက်အချောတွေကိုသာ cash memo ချိတ်ပိတ်တည်ဆောင်စနစ်နဲ့ဝယ်ယူခွင့်ရရှိမှာဖြစ်ပြီး CD အစင်းကျောက်စင်းဖြတ်သားများကိုမြန်မာကျပ်ငွေတန်တာစနစ်နဲ့ရောင်းချသွားမှာဖြစ်တယ်လို့သိရပါတယ်ဟောက်စင်းပြပွဲမှာကျန်ငွေစည်းချက်သိန်း20မှချက်သိန်း300ကျော်အထိကျောက်စင်းအတွဲပေါင်း400ခန့်ဖြတ်သားခဲ့ကြောင်းသိရပါတယ်